တငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြိုဆိုလိုက်ပါရယ်တနေ့နဲ့ဆက်ပြီးမှ Anime ကတော့ Ninja Kamui ရဲ့ Episode 3ပဲဖြစ်ပါရယ်ခမ်းမတစ်ခုမှာတော့အမည်မသိအရာတစ်ခုရိုက်ခိုက်တာကိုခံနေရပြီးတတော်ဆောင်နေလဲသူတို့ရဲ့ Boss ကိုကားနဲ့ကယ်ထုတ်ခဲ့ပြီးမှရုပ်တရက်ပေါ်လာတဲ့မိစ္ဆာတပ်ဖြတ်မှုကိုခံလိုက်ရတာကြောင့်ကားလဲပောက်ကွဲပျက်စီးသွားခဲ့တယ်ပောက်ကွဲမှုကိုစောင့်ကြည့်နေတဲ့သူကဟီကန်ရဲ့ပုံကိုကြည့်ရင်းနဲ့အလန်းစရာလေးပဲလို့ရည်ရွတ်လိုက်တယ်နောက်တနေ့မှာတော့ဝါဒီဆွဲနေတုံးရာမကြီးဆိုတဲ့လူကြောင်ရောက်လာခဲ့ကစောင့်ဘောဒီကိုလိုက်ပြင်းနေရင်ငါရဲ့လက်စွဲနဲ့ကြောက်ကုန်လိမ့်မယ်ကွာနောက်တစ်ခါဆိုရင်မင်းရဲ့တပတ်ကိုပဲထုတ်တုံးလိုက်တော့ဒါဆိုတာအသိစိတ်မရှိတဲ့အရာပဲတော်စမ်းပါဗျာခမိုက်တော်ကီတွေကထိအောင်နေပြီအတိတ်ကလမ်းစရာလေးကိုမမေ့နိုင်သေးတာလားတင်ကြပြေးတွေကရှီနိုဘီတွေမဟုတ်တော့ဘူးကွာအဖွဲအစည်းကိုအာခံတာနဲ့ရန်သူပဲရှီနိုဘီနဲ့လောကပညာရက်တွေကိုမပေါက်ကြားဖို့ဆိုရင်အကုန်လုံးကိုရှင်းပြလိုက်လို့မရဘူးဟီကန်ကဂျပန်နင်ဂျာတွေထဲမှာပြိုင်မဲ့ကင်းတဲ့နင်ဂျာပဲတိုက်ခိုက်ရေးပညာရက်တွေကိုကျွမ်းကျင်ပြီးရန်သူကိုခေါင်းအေးအေးနဲ့ရှင်းပြနိုင်တယ်ရှီနိုဘီတွေထဲမှာတော့ဆရာကြီးပဲငါသူ့ကိုရှက်တီးပေးပါမယ်ငါတို့လည်းသူ့ကိုရှင်းပြခဲ့ပေမဲ့ပြန်ရှင်းလာခဲ့တာပဲလောကနင်ဂျူစုကိုတုံးခဲ့တာထင်တယ်အရှင်ခေတ်ကနင်ဂျာတွေတုံးတဲ့နင်ဂျူစုလားသူတုံးတဲ့အကွက်ကဘာလဲဆိုတာမသိရခင်အထီတော့ရှင်းပြလို့မရသေးဘူးအဲ့ဒါဆိုရင်သူ့ကိုအញ្ញမ်းခံလာအောင်လုပ်လိုက်ပေါ့ဗျဒါနဲ့ဟိုတင်မင်းကောင်ရောအဲ့ဘက်ကဟီကန်ကိုတီးချင်နေတာမလားသူ့ကိုဟီကန်နဲ့မချဖို့တားမြစ်ထားရဲဘာလို့လဲတစ်ဖက်မှာတော့ဇိုင်းမင်းရဲ့ရဲဘော်ရဲဘက်ဖြစ်ခဲ့တဲ့နင်ဂျာပြေးတွေမနေ့ကတော့တတ်ခတ်ပြွားပြီလေအရှင်ထဲကယုံကြည်လာတဲ့ခံယူချက်တွေကိုမင်းတို့လောက်ကောင်းနေလက်ထဲမှာပြတ်မခံဘူးဆိုတာကိုဟီကန်ကတတ်သိပြသွားတာပဲကျန်တဲ့နင်ဂျာပြေးတွေလည်းငါတို့လိုပဲပြင်ပြီးတိုက်ခတ်ကြလိမ့်မယ်မင်းကိုတိုင်းတင်မင်းခဲ့တဲ့လူကတော့မင်းမသွားနဲ့ပေါ့ကွာတိုက်ခိုက်ဖို့ပြင်လိုက်ကြကဇိုင်းကိုပြေးခုတ်လိုက်ပြီအဲ့ဒါချက်ကိုတားဆီးဖို့ဆိုတာမဖြစ်နိုင်ဘူးဒါကငါရဲ့လက်ဝတ်နင်ဂျူစုပဲဟမ်မင်းလက်ကဓာရောရှင်ဘဲမှာတော့ဆိုင်းရဲ့ဓာကစိုက်နေခဲ့ကငရဲမှာပြန်ဆောင်ကြတာပေါ့ဘေးကြီးလက်လက်သွားခဲ့တယ်တစ်ဖက်မှာတော့အင်ဂျင်မိုက်လေငါ့ကိုဆက်ဝတ်မလုပ်ပါနဲ့အဲ့ဆိုင်ကတင်းမာဖီယာတွေငွေဖြူလို့ပို့တုံးတာလို့သတင်းရတယ်စားတော့ဆိုင်ကတိုက်ခိုက်မှုကဂိုင်းချင်းချင်းနေရလူတာပါအဲ့မှုလည်းပိတ်သွားပြီအဲ့လိုပြောဖို့အထက်ကအမေးရထားတာမလားမိုက်ခဏလာအောင်ပန်းချန်ကိုထွက်လာခဲ့ကြတယ်ဝမရှုပ်ပါတော့နဲ့မိုက်82ရင်ငါလည်းမင်းကိုကယ်နိုင်မှာမဟုတ်တော့ဘူးမင်းညာကဖီယာတွေကိုအဆက်ဆွဲမထုတ်ပါတော့နဲ့မင်းကိုခွင့်ရရှိပေးလိုက်ပြီးစိတ်ပြေလက်ပြောက်ဖြစ်အောင်ငါလေးပါလေးများပေါ့မျိုးပြင်ဘက်ကတိုက်ပြတ်တစ်ခုမှာတော့ဟီကန်လည်းအတိတ်ကအဖြစ်ဆိုးတွေကိုပြင်းပြောင်းနေခဲ့ကအဲ့အချိန်မှာပဲအီဂျန်မိုက်ရောက်လာခဲ့ပြီးမင်းတို့ချင်တဲ့ရိခါတွေရပြီးပီကင်းဘဲကင်ရောစားအောင်မလားအထဲရောက်တော့ဒလီသမားရောင်ဆောင်ထားတဲ့ရှီနိုဘီရဲ့လက်နက်ကအထုတထုတမျိုးနဲ့လုထားတာလို့သိရတယ်အဲ့နာကိုလိုက်စင်ပိုက်ဆိုင်ထားတာကအာဆူဝါကုမ္ပဏီပဲ FBI ကိုတော့အိတ်ကက်တွေထည့်ထားတာဆိုတော့ထင်တာထက်အနေနဲ့များတဲ့ကုမ္ပဏီပဲသူတို့အကုန်လုံးကိုရှင်းပြရမယ်သူတို့အားလုံးကိုတပ်ပြစ်မလို့လားအားလုံးပြီးသွားရင်တော့မင်းဖမ်းခံရမယ်ဒါပေမဲ့မင်းမတိုင်ခင်မှာဖမ်းရမယ့်ကောင်တွေကတပြုံကြီးရှိနေတဲ့ပုံပဲအဲ့တော့မင်းနဲ့ငါနဲ့ကယာယီမဟာမိတ်တွေပေါ့ဘာလို့လဲဆိုရင်ငါကရှီနိုဘီတွေရဲ့အကြောင်းကိုမသိဘူးလေကြော့တစ္ဆာရီတောက်တာကမဟာမိတ်ဖွဲ့တဲ့အမှတ်သားပဲနှစ်အောင်လုံးတောက်လိုက်ကြပြီဟမ်အရက်လည်းမဟုတ်ဘူးအဖြစ်ချူရည်ကြီးထားလိုက်တော့စကားဆက်ရရင်တဲလွန်စားကအာဆူဝါပဲအာဆူဝါကုမ္ပဏီအကြောင်းကိုတည်ထားတဲ့လူတယောက်ကိုခေါ်ထားတယ်ညာဘက်မှာတော့လေဟာပြင်းရွှေရှင်ရုံကိုရောက်နေကြပြီကားစုကြီးစီးလာတာလားတကယ်ဆုတ်တာကရှင့်ကားနော်သူကငါရဲ့တပည့်အမ်းမအာဆူဝါကုမ္ပဏီရဲ့အကြောင်းကိုသိတယ်ကျမလည်းနင်ဂျာတွေကိုကြိုက်တယ်လေတော်လိုက်တော့ငါသိချင်တဲ့အာဆူဝါကုမ္ပဏီအကြောင်းပဲပြောကောင်းပြီအလုံကားပေါ်တက်လိုက်တက်လိုက်တာကွာခဏပဲသိခန့်ကြပါဟမ်ဘာတွေလဲဟာဒီကားကရွှေလျားနိုင်တဲ့ကွန်ပျူတာပဲတကပါလုံးကအချက်လက်တွေကိုစုထားလို့ရတယ်အာဝူဇာကဆက်လက်နက်တွေကိုထုတ်လုပ်တဲ့နိုင်ငံတကာကုမ္ပဏီပဲဆက်သွယ်ရေးနဲ့ဖျော်ဖြေရေးတွေမှာဒီပညာပိုင်ကိုချက်ထွင်ပြီးကမ္ဘာစည်းကွက်ကိုနေရာယူထားတာလေနိုင်ငံတိုင်းမှာအာဆူဝါကုမ္ပဏီကပစ္စည်းတွေထုပေါင်းနိုင်စွမ်းကအမှတ်ခံပဲဆော်ဝဲပိုင်းမှာလည်းတောက်လျှောက်နေရာယူထားပြီးအာဆူဝါနဲ့ကင်းတဲ့နိုင်ငံမရှိဘူးလို့တောင်ပြောလို့ရတယ်ဒါပေမဲ့နောက်ွယ်မှာလဲကြီးမားတဲ့မကောင်းတဲ့ရင်းတွေကိုဖုံးကွယ်လို့မရဘူးပေါ့။ဘာတွေဖြစ်ခဲ့လို့လဲ။ဒဲမက်ကုမ္ပဏီကလူတွေနောက်ကျောင်းဖော်တဲ့ channel လစ်တွေကထူးဆန်းတဲ့ပုံစံတွေနဲ့ရှောက်ကုန်ကြလို့ပဲ။ဒီလူဆိုရင်ဥရောပမှာလူသိများတဲ့နိုင်ငံရေးသမားတယောက်ပဲ။ပြပကုမ္ပဏီတွေကသူ့နိုင်ငံနဲ့ဝင်လာတာကိုကန့်ကွက်ခဲ့တာပေါ့။လွန်ခဲ့တဲ့တပတ်ကပဲကားမပြီးဆုံးသွားပြီ။သူ့နေရာကိုဆက်ခံတဲ့သူကပြပကုမ္ပဏီတွေကိုစာပေဖိတ်ခေါ်တော့တာပဲ။အရှင်ဝင်လာတဲ့ကုမ္ပဏီကအာဆူဝါပဲ။အာဆူဝါနဲ့ပတ်သက်တဲ့တည်ဆုံးမှုတွေကိုရှီနိုဘီတွေကလည်းလုပ်ပေးနေတာလို့တွေးလိုက်ရင်အဖြေကရှင်းနေတာပဲ။အဲ့ချိန်မှာပဲအာဥစာကုမ္ပဏီဘက်မှာတော့စံတမှုတစ်ခုကိုပြုတ်လုံနေကြပြီးဒပန်းဖို့ကအရင်ထက်ဆိုင်ရင်စွမ်းရင်ပို့တိုးပြီးထုတ်နိုင်နေပါပြီကျိုးမဲ့စွမ်းရင်ကုပြောင်းရေးစနစ်ကလည်းတိုးတက်လာပါတယ်ဒါကအနာဂတ်ကိုပေးမယ့်အလင်းရောင်ပဲဒီနည်းပညာကိုသာမြင့်တင်လိုက်နိုင်ရင်ကမ္ဘာကြီးကတစ်စချို့ပြောင်းလဲသွားလိမ့်မယ်ငါတို့ထုတ်လုပ်တဲ့နည်းပညာတွေကလူသားတွေကိုပြောင်းလဲပေးတော့မှာအခုကစပြီးအာဥစာကကမ္ဘာကြီးရဲ့စံနှုန်းတစ်ခုဖြစ်လာလိမ့်မယ်ရုံးငန်းကိုပြင်ရောက်တော့ရာမကြီးရောက်နေခဲ့ကလူကိုယ်တိုင်ရောက်လာတယ်ဆိုတော့အရေးကြီးတဲ့ကိစ္စများလားဓပုံတွေကိုပြလိုက်ပြီးအဲ့ဒါကငါလူတွေလေအသက်ထုတ်ထားတဲ့လက်နက်တွေကိုစမ်းသပ်တဲ့တဘောပါနင်ဂျာတွေနဲ့ဆက်သက်ကြည့်တာပေါ့နောက်တစ်ခါဒီလိုမျိုးထပ်မလုပ်နဲ့ပြောပြီးထွက်သွားခဲ့တယ်အစ်ချက်မိုက်တို့လည်းအာဥဆန်ရုံချုပ်ရဲ့တင်နီယာကိုလေ့လာနေကြကအာဥဆန်နဲ့ရှီနိုဘီရဲ့ပတ်သက်မှုကိုစုံစမ်းခြင်းရင်ရုံချုပ်ကိုပြစ်မှတ်ထားတာကအကောင်းဆုံးပဲသူတို့ရဲ့တင်နီယာကအာဥဆာစစ်တီမှာရုပ်တရက်ဓာတ်ရှောင်းဖောက်ဝင်လာတာကြောင့်ရှောင်းလိုက်ရကဟီကန်နဲ့ပြန်ကျွေးလို့ချိန်သွားခဲ့တယ်အဲ့အချိန်မှာပဲဖောကာဒစီကဟီကန်တို့ကိုဝင်တိုက်လိုက်တာကြောင့်မှောက်သွားခဲ့တယ်လမ်းမောက်ကိုရှီနိုဘီကခုန်ထွက်လာပြီးရှက်ဒီပေးလိုက်ကဟ
ရှင်နိုဘီလည်းသူ့ရဲ့လက်တံတွေနဲ့ဟီဂန်ကိုပြင်ပြီးတိုက်ခိုက်တယ်ဟီဂန်ကနင်ဂျူစုနဲ့လက်တံတွေကိုဖမ်းချုပ်လိုက်ကခေါ်အိုဘီရှက်တီလိုက်လို့လက်သွားခဲ့တယ်ရှီနိုဘီရဲ့ကိုဘော်ကကင်မရာကိုဖျက်ဆီးလိုက်ပြီးဟီဂန်ရဲ့နှောက်ပြောင်းတော့ကိုခံလိုက်ရလို့ဘဲကြီးလက်တင်းသွားခဲ့ကကမောက်တဲ့နေရာကိုတော့ရဲတွေရောက်လာပြီးကယ်ဆယ်နေကြတယ်။အဲ့အချိန်မှာပဲဟီဂန်စီကိုဖုန်းတလုံးဝင်လာခဲ့ပြီးနောက်ဆုံးတော့စကားပြောလို့ရပြီပေါ့ဟီဂန်အဆုံးနှစ်ချက်ရှုပ်ပေးခဲ့ကြောက်တဲ့ငင်းချင်းတို့အလုံးကိုတူပဲချက်တူတင်ရှိပါတယ်။